အားလုံးပဲမင်္ဂလာပါခင်ဗျာဒီတင်ဆက်ပေးချင်တဲ့ဇာလန်းလေးကတော့မုံတိုင်စီဆိုတဲ့ဇာကားလေးပဲဖြစ်ပါတယ်ဇာလန်းစာအေးများထောင်ရေလာခတ်တာတပွင့်မားတို့နဲ့တွေ့လို့ဇာကားတော်မပြောနိုင်ဘူးသူအမေနေမကောင်းဘူးဆိုပြီးတပွင့်မားတို့ခတ်ထားတဲ့ရေအိုးစားတယ်ဆိုပြီးမာချာသွားတာလုံးခံနေတာပဲဟိုမှာရေအိုးကောင်းချမ်းအရာအင်းရောက်တော့လေသူအမေကအောက်ဆက်တွေဖြစ်ပြီးတိုးဟုတ်နဲ့အခွေတွေထင်နေတော့စေးတိုက်ရသေးတယ်စေးတိုက်ပြီးတော့မနာရသေးဘူးသူကိုဖုန်ချောင်နေတဲ့ဟင်းကြော်စုံနဲ့ချက်လင်းဖက်ဖက်တွေကျွေးရသေးတယ်အမတဖက်ဖက်နဲ့လို့ရင်လေပင်လိန်ချိုးလိုက်တာတော်တော်တာနာပဲဆိုပြီးသဘောချသွားတယ်ငိုမရုတ်ချောဖို့မလိုဘူးလေပင်လိန်ချိုးတတ်ဖို့ပဲလိုတာအလိုနဲ့ဟင်းကြော်စောကိုတစိမ့်စိမ့်နဲ့ကျွေရင်ညာချတော့လဲမရသေးပါဘူးသူ့အမေကိုပြူဆိုရင်မီးလုံးတွေပြန်နေတာတွေ့တော့ဘာလဲမေးတာသူ့အမေကလည်းအရာစုံမြူတာဆိုပြီးစုံချောင်းနဲ့မေးရင်သူ့အိတ်တော့တော်တော်တော်နေမြင့်နေပြီအလိုနဲ့အရင်ရွာထဲမှာလည်းတကြီးသားမျိုးကြီးကသူ့အဖေကင်းစားဖြစ်လို့ဓာတ်ကင်နေတာအဖေမရှိတော့ဒါကတကြီးဖြစ်တယ်ဆိုပြီးအာနာကိုသူ့အဖပေးခဲ့တယ်ထင်နေတာပြီးတော့ဘယ်ခွေးမှလူမထင်ဘူးဆိုပြီးအေးမြကိုသွားစားတော့အေးမြကလည်းအင်းကြော်စောနဲ့နေ့တိုင်းတီးနေတာဆိုတော့တိုင်းပြောတာပါအတကုံကြွားပြီးမချောက်ဖို့တိုင်းနဲ့ချင်းလင်းဖက်ဖက်တွေကျွေးထုတ်လိုက်တာဟိုမှာညိုကြီးတို့အကွင့်လိုက်ပဲညိုမဲတွေဆွဲကုန်တာအဲ့ချင်းရွာမှာကလည်းဘာတွေဖြစ်နေမှမသိဘူးအွန်လိုင်းအန်လိုင်းမူးလိုက်ဝေလိုက်နဲ့သူ့အမေအောက်ဆက်ကလည်းအနာနဲ့ဆေးမတွေ့သေးတော့အခုထိမကောင်းနိုင်သေးဘူးသူလည်းတက်တလောက်မှတ်တလောက်စွတ်တိုင်နေပေမဲ့မထူတော့ဆရာပင့်ဖို့ပတ်စံလာချီတာလက်ချမီးကမချီးမဲ့အပြင်နှိမ်မနှိမ်တော့အေးမြလည်းဒေါသထွက်ပြီးမျက်တော့အနေနဲ့ကြည့်လိုက်တော့ငနေကြောက်ပြီးတိုင်နဲ့စောင့်မိတာနှစ်ဖူးပါခွဲသွားတယ်အရာသူ့ဘာသူဖြစ်ပြီးအေးမြပြူစားလိုက်လို့ဆိုတော့ငကိုကလေးကသူ့သားမီးကိုအထင်လွဲနေတာအခုဆုံးဆိုပြီးနာမည်ကြီးသွားရောအရာသူ့ဘာသူညစ်နေပါလေဆိုညိုကြီးတို့ကထလာစားတော့ငချောက်ဖို့တိုင်နဲ့အပြားလိုက်လို့ကြီးပဲချက်ရင်ဖတ်ပြလိုက်တာဟိုမှာခြေသမားကတော့အဖေခေါ်ရမယ်ရှုံးပြန်လာပဲအလုံးနဲ့အေးမြတို့လည်းဒီနေမှာသတင်းကြီးလာသည်ဖြစ်နေတော့ရေမြင့်တို့ကမနှောရလို့ဆိုပြီးတခါမွေးကိုအိုးမဲတုပ်ပြီးရောက်ချလာပြန်ရောပြီးတော့ဒီဟာမှာရှိတဲ့စုံတွေသူတို့နှိမ်နှင်းပေးမယ်ဆိုပြီးဘာသားတွေကို၆စားဟောက်စားလုပ်ပေးလိုက်တယ်အဲချင်းဖွန်တားအကြောင်းနဲ့ဟင်းကြော်စောကလည်းအေးမြအိမ်မှာကြီးပဲအေးမြအမေမတတ်တာရာနဲ့တွေ့ကြရအပင်ကောက်နှုတ်ပြီးစေးစားနေတာအရာသူများတွေအသေးစားဖြစ်နေပါတယ်ဆိုမှရေမြင့်ဦးဆောင်တဲ့အဖွဲ့လာတောင်းညံ့လို့တားလည်းမရဘူးတစုံနဲ့စုံပြီးနေမကောင်းတဲ့လူအတင်းထွက်ခိုင်းတော့အဖွာကြီးတဲ့အာယုံတွေနောက်ပြီးမူးလေသွားရောအဲ့တော့သူ့ကိုကြောက်လို့ဖြစ်တာဆိုပြီးရေမြင့်ကတပုံစားသွားတယ်နောက်ဆုံးအဖွာကြီးလည်းဒီတိုင်းထားရင်နှိမ့်ပံကိုရက်တူတူနဲ့သွားတော့မှာဆိုတော့ကျမရေမူပြင်မာရမှာဆိုပြီးပင်မူကလည်းခီးကဝေတော့ဟင်းကြော်စောကသူ့ပဲသွားဖို့ဆုံးဖြတ်လိုက်တယ်အလိုနဲ့ဟင်းကြော်စောကရှေးကသွားနောက်မှာတခါမွေးရေမြင့်တို့ကလည်းစုံနေပွဲဆိုပြီးလုံနေပြီအဲ့ဒါတကောင်ကြော်သွားတော့မီးလောင်တိုက်သွင်းမဲ့ဆိုပြီးအင်းစာရွက်ထုတ်လိုက်တာမီးတိုက်ဆုံးဆိုပြီးဘောပင်လေးနဲ့ရေးထားတာငိုမအင်းကလွယ်ချမ်းပြီးတော့သူ့ရဲ့မီးလက်ဝါးနဲ့မီးရှို့လိုက်တာအေးမြတော်အင်းလည်းဘသူသွားရှို့လို့လည်းမသိဘူးပြာချသွားရောအဲ့ဒါမနဲ့ကြတော့ရေမြင့်ကလိန်ကြတာမသိဘူးအေးမြတော်သားမီးဆုံးဆိုပြီးပြာချသွားတာဝါးတော်သားနေတယ်အလိုနဲ့တခါမွေးရေမြင့်လည်းရွာသားတွေအားကိုးတဲ့ဆရာစုဖြစ်သွားတယ်အမအင်းကြော်စောကလည်းကျမရေမှုသွားပင်တာဘုမတိပါပတိနဲ့ပြန်ချလာပြီးဗမာလည်းကျမရေမှုဆိုတော့မန်ယူလောင်းပြီးယူသွားလို့ဆိုတော့အတော်ဖြစ်သွားတယ်ပြီးတော့လက်ဆနဲ့အေးမြတို့အကြောင်းပြောပြလိုက်တာဟိုမှာဟင်းကြော်စောတို့မချောက်တော်ဖုတ်လိုက်ဘူးဆိုပြီးတော်တော်ကြေကွဲသွားတာတခါမွေးကိုလည်းသွားဖြဲပြီးထမင်းဝအောင်စားထားခိုင်းလိုက်တယ်အလိုနဲ့မနှက်ကြတော့ဖျားလာပြီးအေးမြတို့ဆူတောင်းပေးနေတာနောက်ဘုရားများတော့ဒီနိုင်ငံမှာလူမဖြစ်ပါစေနဲ့ဆိုပြီးဆူတောင်းပေးရင်ဘေးကအိမ်မဲကြီးဖြတ်သွားတော့ကြွက်နီလန့်နေပြီးအဲ့ဒါနဲ့အမြန်ပြန်ဖို့ပြောပြီးညာကြတော့ဝတ်တိုးကောင်အထုပ်တရုံနဲ့မူးပြီးပြန်ချလာတာရွာထိပ်ရောက်တော့အထုပ်လေးချိန်ပြီးရှူးရှူးပါမယ်လို့တော့တရေဆွဲသွားလို့ပြေးရောသူပြီးတော့လက်ချမီးတို့လည်းမရသူတို့လည်းအသားလေးရလာလို့ဟင်းချမယ်လို့တော့တရေကဒပလဲထပ်ဆွဲပြန်လာမယ်အလိုနဲ့တရေကနာမည်ကြီးလာပြီးဟင်းကျော်စောကလည်းစိတ်ဝင်စားနေပြီးအေးမြများမကြွတ်လားဆိုပြီးမကြွရင်တော့သူကြွတ်အောင်တီးပေးမယ်ဆိုပြီးငနေလေပတ်ကြံနေလိုက်တယ်အလိုနဲ့ရေမင်းတို့အဖွဲကလည်းမတင်ကားစရာကောင်းလာပြီးငနေတွေကတိုက်တူးမဲ့အဖွဲဖြစ်နေတာအလိုနဲ့ငနေတွေကရွာသားတွေခြောက်လန်းပြီးဖျားနာဘသူမှမလားဆိုပြီးဌာပနာပေါက်ဖို့လို့တာဟင်းကျော်စောကလည်းတီးတော့ရွာသားတွေစုခိုင်းပြီးရေမင်းတို့လာဖမ်းလာသူတော်မရောက်သေးဘူးအေးမြကဘရိတ်ကင်းနဲ့ရောက်လာပြီးချက်လင်းဖက်ဖက်တွေလာချွေတာအလူလဲပဲပြီးတော့ဟင်းကျော်စောကရောက်ချလာပြီးနှစ်ယောက်ပေါင်းချွေတော့ဟိုငနေတွေအဝါစား9000နေဖြစ်ပြီးမှောက်သွားရောတခါအေးမြကပါဘရိတ်ကင်းနဲ့မှောက်နေလို့လာကြည့်တော့စာလင်းဆောင်တွေ့တာဟုတ်တယ်ညိုကြီးတဲ့ရေမင်းတို့ပေါင်းပြီးလောက်ကြတာဟင်းကျော်စောကလည်းစာလင်းနေနေကိုစလုံးပေါင်းဖတ်နေတော့မပြီးနိုင်တာနဲ့ရေမင်းသားနဲ့ထိုးတာအေးမြကမြင်လိုက်တော့ကြော်ကြီးကြီးဆိုပြီးအက
ခိုးရောင်ပါသွားတယ်ပြီးတော့မှတတိယလာတော့အိမ်မက်ဖြစ်နေတာဒီလောက်အလုပ်တွေပင်မနေတာကိုအိမ်ကျော်စောကပါတိုင်းတွေတင်ပေးလိုက်လေတွေလိန်ချိုးလိုက်နေဆိုတော့ပန်းများဖျားပြီးသူ့မေပြောတဲ့စုံနဲ့ဒဘလယ်တွေရောသွားတော့ရေမြင့်တို့ပါလာပြီးနောက်ဆုံးမှရေမြင့်ကသူ့ကိုကူပေးတဲ့ဆေးဆရာဖြစ်နေတာအလုံးနဲ့အကြောင်းစုံသိသွားတော့မှဝါနေသားပြီးတူးတွေနေရင်ပြီးဆုံးသွားပါပြီပေးချင်တဲ့ message ကတော့ဘလောက်ဖျားဖျားလင်လာယူရင်ပြန်ကောင်းတယ်ဆိုတာပါပဲအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ